Okay ကျွန်တော်တို့ရဲ့ ROM2109 simulation package ကိုဆက်ပြီးတော့လေ့လာအောင်ဒီတော့ဒီမီးတွေလည်းပြတ်တော့ဒီ package ကိုကျွန်တော်ကိုဟာကိုပဲရေးလိုက်ပါတယ်အခုအဲ့ဒီ package ကိုရှင်းပြမှာဖြစ်ပါတယ်ဒီမှာဆိုရင် ROS2 Simulation စပို့ရတဲ့ ROM2109 simulation meter package ပါเนาะအဲ့တော့သူကိုအသုံးမပြုခင် install လုပ်ရမယ့်ဟာတွေရှိတယ် gazebo ROS control gazebo ROS2 controller စတဲ့ package တွေလိုပါတယ်ဒီနောက်မှာ abstract ပါတာเนาะဒီကောင်နဲ့စတဲ့ဟာအကုန်လုံး install လုပ်မယ်လို့ဆိုလိုတာဒါကတော့ကျွန်တော်တို့လက်တွေ့စမ်းသပ်ထားတာဟာပေါ့เนาะဟုတ်ပြီအဲ့တော့ package တွေကိုလေ့လာကြည့်အောင်အရင်ဆုံး description package ကိုလေ့လာကြတာပေါ့เนาะဒါတော့ ROM2109 simulation Humble branch ဖြစ်တယ်ဒီထဲမှာဘာတွေပါတယ်လဲဆိုတော့ဒီမှာเนาะ image ကတော့ဒီပုံတွေတော့ပေါ့เนาะ model ပါတယ် model ကဒါကျွန်တော်တို့ robot model တွေပါ model တွေကိုဘယ်လိုရယူထားတာလဲဆိုတော့ URDF ကနေ SDF ပြောင်းပြီးရယူထားတာပါဘယ်နည်းနဲ့ SDF ပြောင်းခဲ့တယ်လဲဆိုတော့ရှေ့ဗီဒီယိုမှာပြခဲ့တဲ့အတိုင်းပဲ ROS1 ရဲ့ gazebo ဝါးတွေကိုထည့်ပြီးမှ SDF ကိုရယူထားတာပါเนาะဒါတွေကို gazebo model တွေကိုထည့်ပြရမယ်เนาะဒီ ROM2109 toy ရဲ့ ROM2109 board ရဲ့ပေါ့เนาะသူထဲမှာ model file တွေရှိလို့ပါဟုတ်ပြီအဲ့တော့ model file တွေပါတယ်နောက်တော့ description package နောက်တော့ gazebo package ပေါ့ဒါပဲအဲ့တော့ description package ကိုကျွန်တော်တို့စပြီးတော့လေ့လာကြည့်အောင်အဲ့တော့ description package ဒီဟောဒီမှာပါ description package ထဲမှာ URDF တွေပါတယ်ဒီပြီးသား source code မရှိဘူးROS2 เนาะ display.ROS ပါတယ် simulate ကsimulate ကဒါเนาะဒါဆိုရင်ဒီမှာ ROS2 ကိုထည့်လိုက်လို့ရတယ် ROS ကတော့မလို့ ROS ကိုဖြတ်လိုက်မယ် delete ROS2 ပေါ့เนาะရတယ်ကြတော့ install တော့မလုပ်ပါဘူး configuration ဖွင့်တာပါမထည့်လဲရတာဘာမှမဖြစ်ဘူး okay တို့ခု description package မှာ launch file ကိုလေ့လာကြည့်အောင်เนาะ launch launch မှာဘာရေးထားသလဲဆိုတော့note တစ်ခုနှစ်ခုသုံးခုရှိတယ်เนาะ note သုံးခုရှိတယ်ဟုတ်ပြီ package တွေကတော့ URDF ရှိတဲ့ package ROM2109 description ရှိတယ်အဲ့ထဲမှာအခု tor robot ကိုဖွင့်မယ်ဆိုပါစို့เนาะအဲ့ဒါဆိုဒီ URDF patch ဒီ ROM2109 tor.urdf ရှိတဲ့ file patch ကြီးတစ်ခုလုံးကိုရပြီပေါ့เนาะအဲ့တော့ပြီးတော့ robot state publisher node ကို run ထားပါတယ် robot state publisher node ဒီဘာလုပ်လဲဆိုတော့သူ့ထဲကို parameter တစ်ခုထည့်ပြရမယ်အဲ့ parameter ကဘာလဲဆို robot description ဆိုတဲ့သူ့ရဲ့ own parameter ဖြစ်သွားမှာပေါ့เนาะအ key က robot description value ကတော့ဒီ URDF ပေါ့เนาะဒီမှာ read နဲ့ဖတ်ထားတဲ့ URDF ထဲက element တွေ data တွေပေါ့ဟုတ်ပြီအဲ့တော့ robot state publisher ဒီသူရဲ့ကိုယ်ပိုင် parameter ဖြစ်တဲ့ robot description ကနေပြီးတော့ URDF အချက်အလက်တွေကိုရယူတယ်နောက် joint state publisher တော့ဒီမှာရိုးရိုးပဲတုံးထားတယ်ဘာမှမပြောထားဘူး joint state publisher ပြီးတော့ ROS ပေါ့နော် ROS ကတော့ဒါ ROS2 ထဲက ROS2 node ကို run နဲ့ argument ထည့်တာက -d ပြီးတော့ URDF package ပေါ့နော် URDF package ကဟောဒီမှာဒါ URDF package ရဲ့ file patch လမ်းကြောင်းပေါ့နော်အဲ့ထဲကမှ ROS2 เนาะဒီမှာ ROS2 ရှိတယ် ROS2 ရဲ့ display.ROS ကိုဖွင့်မယ်လို့ပြောတာเนาะအဲ့တော့ဒီမှာ condition လေး if condition နဲ့ launch configuration ကတဲ့เนาะ launch လုပ်တဲ့ configuration ဒီမှာเนาะ open ROS ကတဲ့เนาะ true ဖြစ်မယ်ဆိုရင်တဲ့ဖွင့်မယ်เนาะ false ဖြစ်ရင်တော့မဖွင့်ဘူးပေါ့ဒါပဲအဲ့တော့ node နှစ်ခုနဲ့ ROS ကို run ထားတာပေါ့ဟုတ်ပြီအဲ့တော့ကျွန်တော်တို့စမ်းကြည့်အောင်เนาะအရင်ဆုံးတော့ build လုပ်အောင်ပါပေါ့เนาะbuild simulink install ပေါ့เนาะအကုန်လုံးတော့ပြလိုက်ပါတော့မယ် simulink install ပါလဲဆိုတော့CW+ ကလွင်ကျန်တဲ့ XML တို့ Python တို့ define ကိုပြင်တဲ့ခါကျရင်ဘယ်နောက်တစ်ခါထပ်လုပ်ပေးရမလို့ပေါ့เนาะ ROS1 တော့အတိုင်းဖြစ်သွားတယ်เนาะဒီ simulink install ကိုသုံးမှဆိုရင်တော့နှုတ်ဆိုရင်တော့ XML ပဲပြင်
ပိုင်သုံးမဲ့ပြင်လိုက်တဲ့မှာဘယ်လုပ်ပြရမှာဟုတ်ပြီတို့ခု launch လုပ်ကြည့်အောင်เนาะ ROS2 launch from 2109 description ပေါ့เนาะ description တွေကတရားလိုက်တော့description.log ပိုင်တော့ပေါ့เนาะ okay ဒါဆိုရင် avis တက်လာတယ်เนาะ avis တက်လာတယ်အချက်လက်တွေအကုန်လုံးမှန်ပါတယ် link တွေရှိတယ် avis base link camera left wheel lidar play 1 2 3 right wheel okay အကုန်လုံးအဆင်ပြေတယ်เนาะ sensor တော့ဖတ်လို့ရမှာမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့စာ simulation မပါဘူး avis ကြီးပဲတည်တံ့ဖွင့်ထားတာမဟုတ်လို့ဟုတ်ပြီဒါကရှေ့မှာဖြစ်သွားတဲ့အရာပေါ့background မှာဘာတွေဖြစ်သွားတာတော့တစ်ချက်လေ့လာကြည့်အောင်เนาะ background မှာကျွန်တော်ဗာသိကျင်လဲဆိုဒီကောင်ကြီးကဘယ်လို run နေတာတော့ROS2 run rqt grab နဲ့ကြည့်မယ်ဟုတ်ပြီအဲ့တော့ grab နဲ့ကြည့်မယ်ဆိုလို့ရှိရင်note ကဒီမှာเนาะဒီ base ပုံလေးတွေက note ဒီလေးတောင်ပုံလေးတွေက topic ဟုတ်ပြီ robot state publisher joint state publisher and နောက်တော့ avis ပေါ့နော် note 3ခုရှိတယ်ဟုတ်ပြီnote 3ခုရှိတယ်ဆိုတော့ဒီမှာကြည့်အောင်နော်ဒါကတော့ကျွန်တော် gz11 ဖွင့်ထားတဲ့ကောင်းပေါ့နော် graphical user interface ဖွင့်ထားတဲ့ကောင်းပေါ့နော်ဒါ df ကတော့သူဒါ transform listener implement ဆိုသူ auto ပါတဲ့ကောင်းဟုတ်ပြီအဲ့တော့ robot state publisher ဒီ robot description ကနေသူ့ထဲထည့်လိုက်တဲ့နော် robot description ပေါ့နော်ဒီကောင်မဟုတ်ဘူးဒီကောင်ဒီ topic စစ်ကြည့်အောင်တစ်ချက်လောက်နော် ROS2 node list okay ROS2 parent list okay parent မှာဆိုလို့ရှိရင် robot state publisher မှာ robot description ဆိုတဲ့ parameter ရှိတယ်เนาะအဲ့ဒါကျွန်တော်တို့ launch file ကနေထည့်ပေးလိုက်တာเนาะကျွန်တော်တို့ထည့်ပေးလိုက်လို့เนาะ robot state publisher ရဲ့ namespace အောက်မှာ robot description ဆိုတဲ့ parameter ရှိတယ်ဒါက key ပါသူရဲ့ value ကတော့ကျွန်တော်တို့ရဲ့ GUI file ပေါ့เนาะဟုတ်ပြီသူကအဲ့ဒီကနေသူက robot state publisher အချက်လက်တွေကိုရယူပြီးတော့သူကဘာလုပ်လဲဆိုတော့သူက df ကိုသူ publish လုပ်တယ်เนาะသူ df ကို publish လုပ်တယ်ဟုတ်ပြီပြီးတော့သူကဘာ topic ကိုထပ်ထုတ်ပြီးသေးလဲဆိုတော့ robot description ဆိုတဲ့ topic ကိုလည်းထုတ်ပြီးသေးတယ်topic ကိုထုတ်ပြီးတယ်ဆိုတော့ကြည့်အောင်ဒါက parent list เนาะအဲကျွန်တော် topic list ကြည့်မယ် ROS2 DOBNC topic list เนาะtopic မှာလည်း robot description ဆိုတဲ့ကောင်ရှိတယ်เนาะ ROS2 node info robot state publisher ပေါ့เนาะ robot state publisher ဆိုရင်ဒါက robot state publisher namespace အောက်မှာရှိတဲ့ publish လုပ်နေတဲ့ topic ဒီ ဟောဒီမှာเนาะခုနကတော့ကြည့်တာ parameter เนาะ robot description ဆိုတော့အခုကဒီကောင်က topic ကိုသူ publish လုပ်တာဟုတ်ပြီအဲ့ဆိုသူက robot state publisher ဒီ parameter က robot description ဆို parameter အချက်လက်တွေယူပြီးတော့ robot description ဆိုတော့ topic ကိုထုတ်လို့တယ်တစ်ချိန်တည်းမှာပဲ df ကိုလည်းသူ broadcast လုပ်နေတာပေါ့เนาะဟုတ်ပြီအဲ့ robot description package ကိုဘယ်သူကယူလဲဆိုတော့ avis ကယူထားတယ်ဘာလို့ဆို avis မှာ display ပြဖို့လိုတာပေါ့เนาะအဲ့ဒီဟို ROS1 ကတော့သူက parameter server ဆို centralized system ဖြစ်တယ်အဲ့ centralized system ကနေပြီး robot state publisher တို့ joint state publisher တို့ avis တို့ gz11 တို့ဒီကောင်တွေကဝိုင်းပြီးတော့ယူကြတာအခုတော့အဲ့လိုမဟုတ်တော့ဘူးသူက parameter အနေနဲ့သုံးတာလဲ namespace အောက်မှာပဲသုံးတယ်ပြီးတော့ robot description ကို topic နီလန်နဲ့ပဲပို့တယ်အဲ့တော့ topic နီလန်နဲ့ပို့တယ်ဆိုတော့ဒီမှာ robot model ကိုကြည့်ပါဒီမှာ topic လို့ရေးထားတယ် topic မလို့ချင်း file နဲ့လုပ်လဲရတယ်เนาะ file နဲ့လုပ်တော့ file path ဆိုတော့ဒီ URL ကဘယ်ဟာကိုယူမှာလဲเนาะဒါသွားပြီးတော့ရွေးပေးရမယ်အခုကတော့ topic ပေါ့ဒီ topic ဒီဘယ်ကလွှင့်တာလဲဆိုတော့ topic ဆို topic name ဒီမှာရှိเนาะ robot description ဒီ topic ဒီဘယ်လိုထုတ်လွှင့်ပေးနေတာလဲဆိုတော့ robot state publisher ကဒီ topic ကိုထုတ်လွှင့်ပေးနေတာပါဒါကြောင့် avis ကယူပြီး model ကိုပြတာပါเนาะအရင်တော့ avis မှာ robot model ကိုကြည့်မယ်ဆိုရင်robot model ကိုရွေးလိုက်တာနဲ့သူဒီ robot description ဆိုတဲ့ parameter ကိုသွားရှာတယ် centralized လုပ်ထားတဲ့ central parameter server ဖြစ်တာမလို့သူက auto တွေ့ပြီးယူတယ်အခုကျတော့ကျွန်တော်တို့ကအဲ့လိုမဟုတ်ဘူး file နီးလန်းနဲ့တော့၎င်း topic ရွေးတဲ့နီးလန်းနဲ့တော့၎င်းနှစ်ခုထည့်ပြီးတော့ robot model ကို avis ထည့်လို့ရတာပါဟုတ်ပြီ robot state publisher ဒီ robot description topic ကိုထုတ်တာ avis ကယူတယ်ပြီးတော့ joint state publisher လည်း subscribe လုပ်တယ်เนาะ joint state publisher ဒီ robot description ဆိုတဲ့ topic ကို subscribe လုပ်လို့ရမှာဒါလဲ joint state ဆိုတဲ့ topic ကိုထုတ်ပေးနိုင်ပါတယ်เนาะအဲ့တော့ joint state topic က
ပါလေ joint degree ရဲ့တန်ဖိုးပေါ့ဗျာနော်ကြည့်ကြည့်လိုက်မယ် joint state topic ရှိလား ROS2 theory topic list ကြည့်မယ်ဆိုရင် joint state ရှိတယ် ROS2 topic အခု joint state ချက်ကြည့်အောင်နော် okay ဒါ joint ကဘယ်နှခုရှိလဲလက်ဝှီး joint နဲ့ right ဝှီး joint နှစ်ခုရှိတယ်အဲ့နှစ်ခုရတစ်ခုချင်းစီရဲ့เนาะတန်ဖိုးတွေပေါ့အခုတော့00ပဲဒါကတော့နေframe name နဲ့ဒါကတော့ဒါ second nanosecond time ပေါ့နော်ဆိုတော့ဒါ joint state တွေကို publish လုပ်ပြီးနေတာ background လုပ်ပြီးနေတာဆိုဒီ joint state publisher ဒီ publish လုပ်ပြီးနေတာ robot description ကနေ data ကိုရယူပြီးတော့ publish လုပ်ပြီးနေတာဖြစ်ပါတယ်အဲ့တော့ joint state publisher ကိုဘယ်သူကပြန်ယူလဲဆို robot state publisher ကပြန်ယူပါသေးတယ်ယူပြီးတော့သူဒီ df ကိုနောက်တစ်ခါpublish ချက်လုပ်တယ်အဲ့တော့ TF ကိုဒီ system မှာ publish လုပ်နေ robot state publisher ပေါ့เนาะမိုက်တယ်เนาะကျွန်တော်တို့ကဘာ TF မှာရေးစရာမလို robot state publisher ဒီရှိတဲ့ TF တွေအကုန်လုံးကိုသူ broadcast လုပ်ပေးနေတာပေါ့ဟုတ်ပြီဒါဆိုရင်ဒီတစ်ခေါက်ကျွန်တော်တို့ကTF3 ကိုကြည့်ကြည့်အောင်เนาะ TF3 ကြည့်ပြီးဆိုတော့ဒီကောင်ပေးလိုက်မယ်ROS2 brand TF2 ဖြစ်မှာတယ်เนาะ2view frame ဖြစ်ပါနော် view frame okay ဒါဆို9 second ဆောက် generate ထုတ်ပေးလိမ့်မယ်ပုံရဲ့ PDF ရဲ့အဲ့တော့ကျွန်တော် PDF ကိုကြည့်မယ် PDF က evnc event နော် frame.pdf နော် okay ဒါဆိုရင် frame က baseline ရှိတယ် play 1 play 2နော် play 1ပေါ်မှာ camera နဲ့ lighter ရှိတယ် play 2 play 3 left wheel right wheel ပေါ့နော်progressor တော့ဒါ default authority တဲ့เนาะ default authority ဆိုတာဒီ robot state publisher publish လုပ်ပြီးတဲ့ TF ကိုယူပြီးတော့ဒါ publish လုပ်ပေးနေတာပေါ့ okay ဒါဆိုရင်ကျွန်တော်တို့ကဒီ robot 3 တခုလုံးရဲ့ transform frame ကအပြည့်စုံသွားပြီပေါ့เนาะဟုတ်ပြီဒါကျွန်တော်တို့ရဲ့ description file ကို office ထဲကိုထည့်ပြီးတော့ robot ကို displayလောက်ကြည့်တာပါ sensor တွေကတော့ display ပြမှာမဟုတ်ဘူးเนาะဘာဖြစ်လို့လဲဆိုတော့ sensor တွေဒီတကယ် hardware သူမဟုတ် simulation ကဘာလာမှသာရင်ဒီမှာ sensor တွေကို sense လုပ်လို့ရမှာဖြစ်ပါတယ်เนาะအခုကတော့ဒါ display လုပ်ပြရုံသက်သက်ပါ okay ဗီဒီယိုတွေကရှည်သွားမှာဆိုလို့ကျွန်တော်ဒီလောက်နဲ့ပဲရှက်ပါမယ်အဲ့တော့ဒီ package မှာဆိုရင်တော့အထူးတလဲလောက်ထားတာဘာမှမရှိဘူးဒီ long file description long ဆိုတဲ့ file လေးပဲရှိပါတယ်အသုံးပြုသွားတာကတော့URDF ထဲကเนาะ URDF ကိုအသုံးပြုသွားတာပါ office မှာလာပြတဲ့ model တွေကလည်းဒီ URDF နဲ့ဒီ mesh ထဲအကောင်တွေကိုအသုံးပြုပြတာပါပဲเนาะကစီဖို့အတွက်မဟုတ်သေးပါဘူးနောက်ရှိ video ကြရင်တော့ဒီ ROM 2109ကစီဖို့လေ့လာကြတာပေါ့ okay ပါ thank you ပါ